သမီးစီမအမေတပတ်လောက်နေကျင်လို့လေအမေအိမ်ကမိုးယူနေလို့လေနေလို့မရဘူးအမေသမီးယောက်ျားနဲ့ကလေးတွေနဲ့တောင်နာရမဆန့်ဘူးလှုပ်ပါသမီးရဲ့အိမ်ခေါင်မိုးမိုးဖို့လည်းပတ်စံမရှိဘူးအမေတို့လည်းလာလာညီးနေတာပဲသမီးယောက်ျားလည်းရှုပ်ရှုပ်ရှက်ရှက်မကြိုက်အမေတခုသမီးတခုဆိုတော့အမေမှာအားကိုးစရာဆိုလို့သမီးပဲရှိတာလေသူ့ယောက်ျားကတထေးဆိုတော့ကြောက်ကိုလူရမသွင်းကျင်ဘူးလေကျမအမေကကျမတို့အိမ်မှာလာနေကျင်လို့တဲ့အဲ့ဒါရလားကိုမရဘူးမင်းအမေအကြောင်းလာမပြောနဲ့ရှုပ်ရှုပ်ရှက်ရှက်မကြိုက်ဘူးအေးတစ်ခွက်ဖြော်ခဲ့ပေးဒီနေ့ငါအမေနဲ့ညီမနဲ့လာလိမ့်မယ်ကောင်းကောင်းလေးဝယ်ချက်ထားကြလားဟုတ်ကဲ့ကိုကြီးရောက်ခမနဲ့ရောင်းမကူတောင်မတွေ့တာကြာသွားပြီနော်အမေတို့လာပြီလားလာအမေတို့လာမကိုစောင့်နေတာအမေတို့ကြိုက်တဲ့ဟင်းတွေချက်ထားတယ်ငါသမီးရလေငယ်ငယ်ကဆိုရင်ငါလေးအိုးကဟင်းဆိုအရန်ကြိုက်တာချက်ပြီးရင်သွားပို့အောင်မှာပဲငါသမီးကြိုက်တဲ့ငါးလေးချက်လာပို့တာလေငါသမီးငယ်ငယ်ကအရန်ကြိုက်တာလေအမေကမလာနဲ့လို့ပြောထားတယ်လေအိမ်ထဲမှာရောက်ခမတို့ရောက်နေတယ်သွားတော့ခုနကဘသူလာတာလဲဘသူမှမဟုတ်ပါဘူးအလှလာခံတဲ့အဖွားကြီးပါအမေတို့စားကြနော်သမီးကအမေတို့အကြိုက်ကိုတီလို့ချက်ထားတာသုံးဆောင်ကြပါအောင်စားမှာပေါ့ကောင်းလိုက်တာတော်ပါပြီနောက်ခါဘတော့မှသမီးစီမလာစေရပါဘူးငါသမီးစိတ်ချမ်းသာပါစေကွယ်ဒါနဲ့အားလုံးလာစားကြပါအောင်